ဒီတော့ဒီနေ့ဆိုရင်ဗာကြက်မလဲပေါ့เนาะဒါမှမသိအချက်ကဒီ70ကျောင်းလူကျောင်းသားတွေနေပါဖြစ်လို့ရှိနေဆိုတော့သူတို့ကဒီပေါ့เนาะကောင်းကောင်းမွန်မွန်ဒီကိုယ့်ရဲ့ plan လို့ခေါ်တဲ့အစီအစဉ်ကိုစနစ်တကျဟိုရေးဆွဲတာအားနည်းတယ်လို့ခံစားရတယ်ဥပမာဆိုရင်တို့ဒီနေ့ဆိုရင်ဗာကြက်မလဲဆိုတဲ့နေရာမှာတို့မြန်မာစာဟိုအင်္ဂလိပ်စာဆိုတဲ့အင်္ဂလိပ်စာ